မရိကန်ပြည်ထောင်စုနယူးအော်လင်းမြို့မှာတပတ်ထဲမိုးနှခါတဲတံရွာပြီးတဲ့နောက်မြို့ရဲ့တချို့နေရာတွေမှာရေကြီးနေပါတယ်။ရေကြီးတံခံရတဲ့စီးပွားရေးလုပ်ငန်းတွေတင်းလာနေမှာပိတ်ထားရတော့မှာထောင်ကူက32ခုနှစ်ကဆောက်လုပ်ခဲ့တဲ့ဘရော့ရုပ်ရှင်ရုံပိုင်ရှင်ကတော့ရေထုတ်လို့မနိုင်တော့ဘူးလို့ပြောပါတယ် As we were watching to see if the water was going up or down we were timing it and seeing how long it would take but it, you know it came up to about this although we're right near a pumping station we are close to the end of the line of the pumping station which ကျွန်တော်တို့စီးပွားရေးကရေထုတ်စခန်းနဲ့ခတ်နေပြီဆိုတော့ရေကြီးရေချန်ဆိုရင်ကျွန်တော်တို့စီမှာပဲရေဝတ်ပြီးကျန်ခဲ့တာပဲဒီစနေနေ့နောက်ပိုင်းဖြစ်တာတွေကတော့အင်မတန်များလို့တော့ရေထုတ်စခန်းလည်းမနိုင်တော့ဘူးအဲအကြောင်းရေကအခုချိန်ထိမထွက်သေးတာလုံခဲတဲ့နှစ်ပတ်သုံးလ20နှစ်နှစ်ကလည်းဒီလိုမိုးတဲထံပြီးမြို့ထဲကလမ်းတွေမှာရေကြီးတာတွေဖြစ်ခဲ့ပါသေးတယ်လာလာစပင်လပင်ဆိုင်ကအလုတ်သမားတွေဟာစပင်ချွတ်စင်းနဲ့ရောနေတဲ့ရေတွေကိုဆိုင်ထဲကနေခတ်ထုတ်နေရတာကိုတွေ့ရပါတယ်အဝါအိုနေဆိုသူကတော့ဒီမမိတ်ဆွေရဲ့အာဖရိကန်စပင်ပုံစံတွေလှုပ်ပေးတဲ့စလွန်ဆိုင်ဟာဒီလိုရေကြီးတာမခံခဲ့ရတာ9နှစ်ရှိပြီလို့ဆိုပါတယ်You know it was just a rain ပထမကတော့မိုးရွာတာပဲအချိန်လေးကဘယ်လောက်မဆိုးပါဘူးလို့ထင်တာဒါပေမဲ့အခုကြည့်ပါဦးကျမတို့ကြည့်မဟုတ်ပါဘူးလမ်းကိုဖဲချန်ကလူတွေလည်းဒီလိုပဲလူအနာပိုင်တွေအနေနဲ့တစ်ခုခုတော့လုတ်ပေးလိုက်မယ်လို့မျှော်လင့်ပါတယ်